လာပါရှင်။အခုတင်ပြမယ့် project လေးကတော့ပကံခေတ်ရဲ့ယဉ်ကျေးမှုအမွေအနှစ်တွေရဲ့ပကံခေတ်နဲ့သက်ဆိုင်တဲ့အကြောင်းအရာလေးတွေ sharing လုပ်ပေးမှာဖြစ်ပါတယ်ရှင်။ကျေးဇူးပြုပြီးနားထောင်ပေးကြပါအောင်ရှင်။ကျောက်စာထောက်ထားများအရပကံခေတ်ကို AD 1044ကနေ1312အထိသတ်မှတ်ခဲ့ပြီးတော့ပကံနိုင်ငံတော်ရဲ့အမည်ကိုအမရပူရပြည်ဟုခေါ်ဆိုခဲ့ပါတယ်။ AD 900စုမှာမိုးလာမြန်မာတို့ဟာမြေဩဇာကောင်းတဲ့ကျောက်ဆည်ဒေသကိုဦးစာဝင်ရောက်နေထိုင်ခဲ့ပြီးတော့အမှားတဆင့်မင်းဘူးဒေသကိုဝင်ရောက်ခဲ့ပါတယ်။17ရာစုမှာလည်းခရိန်ခေါ်ခရိုင်နှင့်တိုက်မကျော်၍နိုင်ငံပြည့်အောင်တည်ဆောက်နိုင်ခဲ့ပါတယ်။မူလစုစည်းရဒေသကိုခရိန်ဟုခေါ်ပြီးတော့အထက်အချက်ထွင်ရဒေသကိုတိုက်ဟုခေါ်ပါတယ်။အနှွယ်ထမင်းဟာပကံကိုအုပ်ချုပ်ရေးဗဟိုဌာနပြုလုပ်ပြီးနိုင်ငံတော်အဖြစ်တည်ဆောက်နိုင်ခဲ့ပါတယ်။ဒါကြောင့်ပကံမင်းနိုင်ငံတော်ဟာစတင်ပေါ်ထွန်းလာခဲ့ပါတယ်။ You have for takeaway. You have for takeaway. ပကံခေတ်ဟာဆိုရင်မြန်မာနိုင်ငံတွင်သို့မြန်မာတိုင်းသားများရောက်လာပြီးနောက်မှာတဖြည်းဖြည်းအင်အားအကြီးဆုံးအနေအထားသို့ရောက်ရှိဖြစ်ပြီးတော့ယနေ့မြန်မာနိုင်ငံနီးပါးများကျေဝန်းတဲ့ပိုင်းနယ်ကိုလည်းသိမ်းပိုက်အုပ်ချုပ်နိုင်ခဲ့ပါတယ်။ပြုလို့နောက်ပထမဆုံးမြန်မာပြည်နိုင်ငံကိုအုပ်ချုပ်နိုင်ခဲ့ခြင်းလည်းဖြစ်ပါတယ်။ပကံခေတ်ကိုမြန်မာအစိုးရကပထမမြန်မာနိုင်ငံတော်အဖြစ်သတ်မှတ်ထားပါတယ်။ပကံခေတ်ကာလကိုတက္ကရာ406ခုမှပင်မမျိုးတည်သည့်တက္ကရာ684ခုအထိသတ်မှတ်ထားပြီးတော့ကြာအိုးအံပကံဒီဆိုရိုးစကားအရကြာညီမြခြင်းနှင့်အိုးညီမြခြင်း1အံညီမြခြင်း1 212ခုနှစ်မှာတည်ထောင်ခဲ့ပါတယ်။ပကံခေတ်မှာစိုးစံခဲ့တဲ့နန်းစစ်မင်းဆက်များကိုလေ့လာကြည့်မယ်ဆိုမင်းဆက်ပေါင်း55ဆက်ရှိတာကိုတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ပကံမင်းဆက်များကိုလေ့လာရမှာမင်းဆက်33ဆက်မြောက်အထိနှစ်ပေါင်း300ကျော်အတွင်းဆက်ခံခဲ့ကြတယ်ပြီးတော့ပကံမင်းဆက်များရဲ့အမည်နာမည်တော်များဟာကျောက်စာပေးစာအထောက်ထားများအတွင်းအမှန်တကယ်ပါရှိခဲ့တာလားရှိမရှိမသေးကြတော့လဲရာဇဝင်မှတ်တမ်းများမှာအခိုင်အမာရေးသားဖော်ပြထားတာတွေတွေ့ရှိရပါတယ်အနော်ရထမင်းစောနာပကံမင်းဆက်များအနေနဲ့စောလူမင်းကျက်စစ်သားမင်းအလောင်းစီသူမင်းနရသူမင်းနရသိန်ခမင်းနရပရိစီသူမင်းထီလုံမင်းလိုမင်းကြာစွာမင်းဥစနမင်းနရတိဟာပတိမင်းကျော်စွာမင်းစောနစ်မင်းနဲ့စောမွန်နစ်မင်းစားတဲ့မင်းဆက်73ဆက်ရှိခဲ့ပြီးတော့ပကံခေဟာလည်းတဖြည်းဖြည်းပြတ်သွန်းသွားပြီးရွာငယ်လေးများသာကျန်ခဲ့ပုံရပါတယ်ယုံကြည်မှုနဲ့ပကံဒေသတလဲဖို့တုတ္တများကိုဖွံ့ဖြိုးစေခြင်းပကံကာလအတွင်းဗုဒ္ဓသာသနာကိုရင်ခုန်စေနိုင်ခဲ့ပြီးတော့ဗုဒ္ဓသာသနာရေးလှုပ်ရှားမှုများဖြင့်ဘုရားကျောင်းများစွာကိုလည်းတည်ဆောက်နိုင်ခဲ့ပါတယ်။ယုံကြည်မှုနဲ့ယဉ်ကျေးမှုအရင်းမြစ်တွေကိုလည်းအားပေးနိုင်ခဲ့ပါတယ်။စီးပွားရေးဖွံ့ဖြိုးမှုများမှာတော့ပကံနိုင်ငံတို့ဟာကုန်သွယ်မှုနဲ့စီးပွားရေးပြည်လည်တိုးတက်မှုများအတွက်အခြေခံအဆောက်အအုံများကိုဖန်တီးပြီးတော့လမ်းကြောင်းများကုသရေးဝန်မှုများကိုကူညီပေးခဲ့ပါတယ်။ယဉ်ကျေးမှုဆိုင်ရာဖွံ့ဖြိုးမှုများမှာပကံကာလတွင်မြန်မာယဉ်ကျေးမှုနဲ့အနုပညာများစွာပြန်လည်တိုးတက်ခဲ့ပြီးတော့အနုပညာလျာမြောက်ထွန်းမှုများဖြစ်ပေါ်ခဲ့ပါတယ်။နိုင်ငံရေးလူမှုရေးအခြေအနေတိုးတက်ခြင်းမှာပကံနိုင်ငံတော်ရဲ့အောင်မြင်မှုကနိုင်ငံရေးတွင်တာမန်လူမျိုးများကိုဆွဲဆောင်နိုင်ခဲ့ပြီးတော့အမျိုးသားရေးအချက်အလက်များကိုလည်းတိုးတက်စေခဲ့ပါတယ်။အခေတ်ရိုက်နောင်ကျော်စေးနဲ့ဗုဒ္ဓဇလံများပကံမှာရှိတဲ့သမိုင်းနောက်ခံမှာယဉ်ကျေးမှုအထောက်အထားများဖြစ်ပြီးတော့အနာဂတ်မိုးလွင်စိမ်းလန်းများအတွက်လမ်းညွှန်ချက်များလည်းဖြစ်စေပါတယ်။အဲအားကြောင့်ပကံနိုင်ငံတော်ဟာမြန်မာနိုင်ငံတော်ရဲ့သမိုင်းအတွင်းအဓိပ္ပာယ်အများကြီးရှိပြီးတော့ရှေးဟောင်းပုံစံရှိတဲ့နိုင်ငံတော်တစ်ခုဖြစ်ပါတယ်။ပကံဒေသဟာကမ္ဘာယဉ်ကျေးမှုအမွေနဲ့စီးဝင်ရှေးဟောင်းသမိုင်းဝင်အမွေနဲ့တစ်ခုလည်းဖြစ်ပါတယ်။အထင်ကရသမိုင်းဝင်ဖျားเจ้าများဆွေးနွေးမှုများကြောင့်ယဉ်ကျေးမှုနဲ့နိုင်ငံသားတွေအတွက်အရန်ရည်ကြီးတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်။အဲအားကြောင့်ပကံဒေသကိုထိန်းသိမ်းဆောက်ရှောက်ရန်လည်းလိုအပ်ပါတယ်။ပကံသမိုင်းဝင်ဗုဒ္ဓကျောင်းများကိုတခြားစုစည်းထားတဲ့အချက်အလက်များနဲ့စစ်တမ်းပြုလုပ်ရန်စစ်မှန်မှုနဲ့ဂုဏ်သိက္ခာကိုဆောက်ရှောက်ရန်လိုအပ်ပါတယ်။ပကံဒေသယဉ်ကျေးမှုသမိုင်းနဲ့ပညာရေးစနစ်ကိုထည့်သွင်းခြင်းဖြင့်ယဉ်ကျေးမှုဆိုင်ရာသတင်းအချက်အလက်များပကံဒေသနဲ့သက်ဆိုင်တဲ့ပုံများစွာကိုရှယ်ပေးခြင်းဖြင့်မြင့်တင်ရန်ကူညီနိုင်ပါတယ်။ပကံဒေသတဘာဝပတ်သက်မှုကိုထိန်းသိမ်းရန်အရေးကြီးပြီးတော့တဘာဝတအားတဘာဝရတနဲ့လုပ်ငန်းများမှာတက်ရောက်မှုအားလျှော့ချရန်အလုပ်လုပ်ရန်လိုအပ်ပါတယ်။အနိုင်အရှုံးမှတစ်ဆင့်ကမ္ဘာယဉ်ကျေးမှုကိုရှာဖွေရန်တွေ့ဆုံပညာလေ့လာပြီးဆွေးနွေးရန်အခွင့်အရေးများကိုလည်းဖန်တီးသင့်ပါတယ်။
ယဉ်ကျေးမှုအမွေအနှစ်ကိုထိန်းသိမ်းတဲ့အခါယဉ်ကျေးမှုအမွေအနှစ်အဆောက်အအုံလေးတစ်ခုတည်းကိုထိန်းသိမ်းလို့မရပါဘူးဒီဟာနဲ့ရှင်တွဲနေထိုင်တဲ့ကြေးရွာကိုလည်းထိန်းသိမ်းရပါမယ်ကြေးရွာနဲ့ယဉ်ကျေးမှုအမွေအနှစ်ကြားထဲမှာရှိတဲ့ landscape တွေကိုလည်းထိန်းသိမ်းရပါမယ်ပကံယဉ်ကျေးမှုအမွေအနှစ်ကိုလေ့လာရင်ပြည်ထောင်စုမြန်မာနိုင်ငံကိုရှစ်တော်ပြည်ထောင်စုစိတ်ဓာတ်ဖြစ်ပေါ်လာသည်မှာအမှန်ပင်ဖြစ်ပါတယ် A warring king took a peaceful land, was touched by their ways, and made his demands. He learned their trades and took their king to teach him the art of inner peace. A lifetime of labor, a labor of love, a king with a mission for the Payas he dreamed of. A people, a culture transformed from scrolls of the tome. The land was reborn. Feel your heart beating with the rhythm of the land. Feel your soul rising like the ebb and flow of the mighty Ayeyarwady.